လာပါ email ကနေပြန်လဲကြိုဆိုပါရစေဒီနေ့ကတော့ကျွန်မ admin login page လေးကိုရေးပြသွားမှာဖြစ်ပါတယ်အဲ့တော့ admin မှာဆိုရင်အခုကျွန်မအနေနဲ့က design လေးကိုကြိုပြီးတော့ create လုပ်ပြီးသားဖြစ်ပါတယ်အဲ့တော့ဒီနေ့ဗာရေးပြမှာလဲဆိုတော့ဒီ admin login မှာเนาะ username password တွေထည့်လိုက်တယ်ဆိုလို့ရှိရင်ဒါဟာသူကမှန်ရင်မှန်တဲ့နေရာကိုရောက်သွားမယ်ဒါမှမဟုတ်လို့ရှိရင် username password တွေတခုခုမှားယွင်းခဲ့တယ်ဆိုလို့ရှိရင်เนาะသူ့ကို message တခုခုပြမယ်ပေါ့เนาะကျွန်တော်တို့ဒီဟာလေးကိုဒီနေ့ဗီဒီယိုမှာရေးပြသွားမှာဖြစ်ပါတယ်အဲ့တော့ဆက်ပြီးတော့ကြည့်လိုက်ကြမယ်နော်အဲ့တော့ကျွန်မကဒါသူ့ရဲ့ design page လေးဖြစ်ပါတယ်ဒီကနေပြီးတော့ကျွန်မကတော့เนาะဒီ code ကိုကျွန်မဒီရေးထားတဲ့ UI ရယ်เนาะပြီးတော့ကျွန်မဒီအတွက်ကို process လုပ်ပေးမယ်ဒီ PHP code တွေရယ်ကိုကျွန်မ same page ထဲမှာမထားပါဘူးပေါ့နော်။ဘာဖြစ်လို့လဲဆိုလို့ရှိရင်အဲ့လို same page ထဲမှာထားခြင်းอ่ะပေါ့နော်ကျွန်တော်တို့ code တွေကိုရှုပ်ထွေးမှုတွေဖြစ်စေတယ် maintenance လုပ်ရတဲ့နေရာမှာလည်းပဲဒါအခက်အခဲလေးတွေရှိနိုင်ပါတယ်ဒါကြောင့်မို့လို့ကျွန်မရှင်းလင်းစီခြင်းနဲ့ရည်ရွယ်ချက်နဲ့ page ခွဲပြီးတော့ထားမှာဖြစ်ပါတယ်အဲ့တော့ page ခွဲထားမယ်ဆိုတော့အဲ့ဒီ page ကိုကျွန်တော်တို့ link ပေးဖို့အတွက်ဆိုလို့ရှိရင်ဒီမှာ found ရဲ့ action ထဲမှာကျွန်မပြောရေးရမှာဖြစ်ပါတယ်เนาะဒါကြောင့်ကျွန်မကဒီမှာနာမည်လေးတစ်ခုပေးလိုက်ပါမယ်เนาะ login process တွေကိုလုပ်မှာဖြစ်တယ်ဒါကြောင့်မလို့ login process.php ပေါ့เนาะဒီလိုလေးပေးလိုက်ပါမယ်အဲ့တော့ကျွန်မမှာက login process ကမရှိသေးပါဘူးเนาะမရှိသေးတဲ့အတွက်ကြောင့်မလို့ကျွန်မက login process ဆိုတဲ့ဒါ file လေးကိုကျွန်မဖန်တီးရမှာဖြစ်ပါတယ်ကျွန်မမှာဒါ PHP file လေးရလာပါပြီအဲ့တော့ကျွန်မလို edit process တွေကိုဆက်ပြီးတော့ရေးပါမယ်အဲ့တော့ကျွန်မကဒီမှာဆိုလို့ရှိရင်ပေါ့နော် login process ဒီကျွန်မ database ထဲကို login ဝင်မယ်เนาะ database ထဲ database နဲ့ connection တွေပြန်ပြီးတော့ထိရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်မ database ကို connection ပြန်ပြီးတော့ယူရမှာဖြစ်ပါတယ်အဲ့တော့ကျွန်မ database လေးကဘယ်နားမှာရှိလဲဆိုတော့database လေးက dbconfig ပါပေါ့နော်အခုဒီမှာကျွန်မဒီမှာ able ဆိုတဲ့ folder တွေကနေပြီးတော့ဒါ admin ရှိပါတယ်အဲ့ဒီ admin ထဲမှာမရှိနေဘူးเนาะသူကဒီအပြင်ဘက်မှာ dbconfig ဆိုတာဖြစ်နေပါတယ်ဒါကြောင့်မလို့ကျွန်မက admin folder တွေကနေပြန်ထွက်တဲ့ပုဂ္ဂိုလ်လေးရေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် admin တွေကနေထွက်မယ် .slash နဲ့ဘယ်သူ့ကိုခေါ်မှာလဲဆိုတော့ကျွန်မ dbconfig.php ကိုခေါ်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်မတို့ကဒီ connection ကိုပြန်ပြီးတော့ယူလို့ရပါပြီเนาะယူလို့ရပါပြီဆိုလိုတဲ့သဘောကတော့ကျွန်မ connection $sign-con ဆိုတဲ့variable လေးကိုလည်းကျွန်မသုံးလို့ရသွားပြီ database နဲ့လည်းချိန်လို့ရသွားပြီเนาะဒါဆိုရင်ကျွန်မကဘာလုပ်ရမလဲဆိုတော့ဒီ user interface မှာပေါ့เนาะပေးလိုက်တဲ့ဒါ user name တွေရိုက်ထည့်လိုက်မယ် password တွေရိုက်ထည့်လိုက်မယ်အဲ့ဒီထည့်လိုက်တဲ့ဒါဒီ control တွေထဲမှာထည့်လိုက်တဲ့ values တွေကိုကျွန်မကလက်ခံရယူရမှာဖြစ်ပါတယ်အဲ့တော့ကျွန်မရဲ့ video lecture ထဲမှာ post တွေ get တွေအကြောင်းကိုရှင်းပြထားတာရှိပါတယ်အဲ့ဒါလေးတွေကိုတော့ပြန်ပြီးတော့ကြည့်ဖို့လိုပါတယ်เนาะအဲ့တော့ဒီမှာဆိုရင်ကျွန်မကသူတို့ရဲ့ data တွေကိုယူတော့မယ်เนาะသူတို့ရဲ့ data တွေကနေယူတော့မယ်ဆိုရင်ကျွန်မက server ရဲ့ request method လေးကိုသုံးပါမယ်နော် server ရဲ့ request method လေးကိုသုံးရတာလေးပဲကျမတို့ကဒီ request method ကိုသုံးလိုက်ခြင်းအပြင်ပေါ့နော်ကျမတို့ဒီပို့တဲ့နီလန်းက post ပဲပြောင်းသွားဟလာ get ပဲပြောင်းသွားဒါလေးကအဆင်ပြေတဲ့အတွက်ကြောင့်မလို့သူ့ကိုကျမတို့ကသုံးခြင်းဖြစ်ပါတယ်ဒါကြောင့်မလို့ပို့လိုက်တဲ့တန်ဖိုးလေးကနော် post ဖြစ်တယ်ဆိုလို့ရှိရင်ကျွန်မဘာလုပ်မလဲဆိုတော့ဒီဘက်က log in ထဲမှာကျွန်မပေးခဲ့တာကဒီမှာ input type နော်ကျွန်မ user name ကိုဘယ်လိုပေးခဲ့လဲဆိုတော့ name user name password ကိုလည်းပဲကျွန်မ name password ပေးခဲ့တယ်အဲ့ဒါလေးနှစ်ခုကိုယူမှာဖြစ်ပါတယ်เนาะယူမယ်ဆိုတော့ကျွန်မဘယ်လိုယူမလဲဆိုတော့သူပေးခဲ့တဲ့အတိုင်းပဲ $post ဒီမှာဆိုရင်ဗာလဲဆိုတော့ user name เนาะအဲ့ဒါလေးကိုယူမယ်ယူပြီးကျွန်မရဲ့ variable လေးတစ်ခုထဲမှာကျွန်မသိမ်းဆည်းထားမှာဖြစ်ပါတယ်ကျွန်မကလည်းနာမည်တွေကိုအများကြီးမှတ်ရတဲ့နေရာမှာမလွယ်ကူပါဘူးဒါကြောင့်မလို့เนาะကျွန်တော်တို့ကဒီနာမည်တူလေးပဲပေးလိုက်ပါမယ်เนาะ password ကိုလည်းကျွန်မ password လို့ပေးလိုက်မယ်ဒါကကျွန်မပေးတဲ့ variable ဒါကကြတော့ဟိုဘက်ကပါလာတယ်ပေါ့เนาะ post method ကိုအသုံးပြုပြီးတော့ပါလာတဲ့ password ဖြစ်ပါတယ်เนาะဒီလိုလေးရေးလိုက်ပါမယ်အဲ့တော့အဲ့ဒီနှစ်ခုရလာပြီเนาะဒါက user တွေက login ဝင်တဲ့အချိန်မှာသူရိုက်ထည့်လိုက်တဲ့เนาะရိုက်ထည့်လိုက်တဲ့တန်ဖိုးလေးတွေဖြစ်ပါတယ်ဒါလေးတွေကိုတစ်ခါတလေကြာရင်ပေါ့เนาะ user တွေကဟုတ်လားရိုက်နေရနေပြီးတော့ခါကြတော့မှဆိုပါဆို admin เนาะဒီလိုရိုက်ရတာspace ကိုခောက်လိုက်မိတယ်เนาะဒါမှမဟုတ်လို့ရှိရင်လည်းကျမတို့ဒီရှေ့လေးမှာ space လေးတွေဝင်နေတာမျိုးတွေဒါမျိုးတွေဖြစ်တတ်တယ်ပေါ့เนาะဒါကြောင့်မလို့ကျမတို့ကအဲ့လိုပြဿနာတွေဖြစ်နေတယ်ဆိုရင်ဒီ user name က
နော်မှန်နေရတဲ့နဲ့မဝင်တာမျိုးတွေဖြစ်တတ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်မလိုအပ်တဲ့ character အပိုတွေ space အပိုတွေထည့်မိတာဒါမျိုးတွေမဖြစ်စေချင်ဘူးဆိုရင်တော့ကျွန်တော်တို့ဘာလို့သုံးလဲဆိုတော့ trim ဆိုတာလေးကိုသုံးဖို့လိုပါတယ်နော် trim ဆိုတော့မလိုအပ်တဲ့ဥစားတွေကိုဖြတ်ပစ်လိုက်တာပါနော်အဲ့တော့ကျွန်မက trim လေးလုပ်လိုက်ပါမယ်သူ့ကိုလည်း trim လုပ်မယ်နော်ပြီးတော့နှစ်ခုလုံးကိုကျွန်မ trim လုပ်ပါမယ်ဒီမှာလေးပဲလို့ပဲဒါဆိုရင်ကျမတို့တိတိကျကျ data လေးတွေရလာပါပြီเนาะအဲ့လိုလေးရလာပြီဆိုတဲ့အခါကျမတို့ကဘာလုပ်ရမလဲဆိုတော့ log in ဝင်နေဆိုတဲ့သဘောတရားကเนาะကျမတို့ထည့်လိုက်တဲ့ user name password က database ထဲမှာရှိလားလို့သွားပြီးတော့စစ်ရတာပါတနည်းအားဖြင့်ကျမတို့ဒီကနေပြီးတော့ဒီပေးလိုက်တဲ့ information လေးတွေရှိသလားဆိုတဲ့ query လေးကိုရေးရမှာဖြစ်ပါတယ်အဲ့တော့ကျမတို့ရေးရမယ့် query ကတော့เนาะရေးရမယ့် query လေးကဘာဖြစ်မလဲ CRUD တွေကလေ CRUD တွေကကျမတို့ကသွားပြီးတော့ကျမတို့နာမည်လေးသူ့ထဲမှာရှိလားလို့မေးခြင်းက select လုပ်ခြင်းဖြစ်ပါတယ်เนาะဒါကြောင့်မလို့ကျမက select เนาะအလွယ်ဆိုတော့ star ပေါ့เนาะဘယ်ကနေထုံပါလဲဆိုတော့ from ကျမရဲ့ table က admin เนาะအဲ့ထဲကနေပြီးတော့ကျမအရင်ဆုံးလေကျမက user name ကိုပဲအရင်ထုတ်ပါမယ်เนาะ where user name equal to ကျမရေးတဲ့ထုံးစံအတိုင်းပဲ question mark เนาะအဲ့လိုလေးရေးလိုက်မယ် okay ဗါလဲဆိုတော့အဲ့ဒါကျမတို့ရဲ့MySQL ရဲ့ object oriented ရင်းနှီးဖြစ်ပါတယ်เนาะအဲ့တော့ဒါပြီးသွားပြီဆိုလို့ရှိရင်တော့ကျွန်မ statement ဆိုတဲ့ variable လေးတစ်ခုကိုစပြီးတော့တိစောက်ပါပြီပြီးတော့ကျွန်မက connection ခေါ်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ con ကိုလည်းကျွန်မတို့သုံးလို့ရပါပြီเนาะအဲ့တော့ connection လေးတစ်ခုကိုကျွန်မတို့ prepare လုပ်လို့ရပါပြီဘာ query ကိုသုံးပြီးတော့လုပ်မှာလဲစောစောတုန်းကပြောထားတဲ့ SQL ကိုသုံးပြုပြီးတော့ကျွန်တော်တို့ connection လေးတစ်ခုတိစောက်ပါပြီအဲ့တော့ဒီ question mark နေရာအတွက်ကျွန်တော်တို့ကဗာလဲ parameter တွေဘိုင်းလုပ်ပေးရအောင်မယ်တာဝန်ကျွန်တော်တို့မှာရှိပါသေးတယ်ဒါကြောင့်မို့လို့ကျွန်တော်ကဒီ statement ထဲမှာby parameter เนาะဒါလေးလုပ်မယ်အဲ့တော့ကျွန်မကတစ်ခုတည်းကိုပဲထည့်ပေးလိုက်တာပါကျွန်မတခြားကြည့်လိုက်တော့ဒီမှာ user name တစ်ခုတည်းကိုထည့်ပေးလိုက်တာပါအဲ့တော့ user name ကဘာ data type လဲ string data type เนาะအဲ့တော့ကျွန်မ sd တစ်လုံးထည့်လိုက်တယ်အဲ့ဒီ user name နေရာမှာကျွန်မတို့ဒီကရလာတဲ့ user name လေးကိုထည့်လိုက်မှာဖြစ်ပါတယ်နော်ဒီလိုလေးထည့်လိုက်မယ် okay ဒါဆိုရင်ကျွန်မဒီ user name ကဒီ database ထဲမှာရှိလားလို့စစ်လိုက်တာပါဟုတ်ပြီနော်အဲ့ဒါဆိုရင်အဲ့ဒီထိရမယ်လို့ထင်ပါတယ်အဲ့တော့ဒီလိုလေးကျွန်မက bind parameter လေးပေးပြီးဆိုရင်တော့ဒီ query လေးအလုပ်စေခြင်းတဲ့အတွက်ကြောင့်မလို့ဒီ statement လေးကိုကျွန်မက execute လုပ်ပါမယ်ဟုတ်ပြီ execute လုပ်မယ်ပေါ့နော်အဲ့တော့ကျွန်မက condition လေးပဲပေါ့နော်တကယ်လို့မှ execute လုပ်လို့ရခဲ့တယ်ဆိုရင်เนาะတနည်းအားဖြင့်ကျွန်မရေးခဲ့တဲ့ query တွေမှန်တယ်ဆိုမှဒီမှာအောက်ကအလုပ်တွေကိုဆက်လုပ်မယ်เนาะအဲ့လိုလေး if တဲကိုထည့်လိုက်တယ်ထည့်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်မတို့က select ရဲ့သဘောတရားကဘာလဲဆိုတော့ထုတ်ခိုင်းတာလေထုတ်တယ်ဆိုကြတဲ့ကသူကကျွန်မတို့တစ်ခုခုထုတ်ပေးလိုက်ပြီကျွန်မတို့လက်ထဲကို data တစ်ခုခုပါလာပြီเนาะဒါကြောင့်မို့လို့ကျွန်မတို့ကသူ့ထဲကနေပြီးတော့ပါလာတဲ့ data တွေကိုတင်ထားဖို့လိုပါတယ်အဲ့ဆိုရင်တော့ကျွန်မတို့သုံးရတဲ့ command လေးက store reset ဖြစ်ပါတယ်เนาะ data လေးတွေကိုကျွန်တော်တင်ထားလိုက်ပါမယ်တင်ထားလိုက်ပြီးပြီဆိုလို့ရှိရင်တော့ကျမတို့စီမှာဒါ data တွေရောက်လာပြီပေါ့နော်ရောက်လာတဲ့အခါမှာဆိုပါဆိုကျမတို့ကဒီ user name နဲ့တူတဲ့လူရှိလားလို့ထုတ်လိုက်တာเนาะအဲ့တော့ကြတော့ဒီကလုံးမှာတူတဲ့လူရှိတယ်ဆိုလို့ရှင်ပါပဲလေအနည်းဆုံးတစ်ချောင်းတော့ပါလာမယ်ဟုတ်ပြီเนาะအဲ့တော့ကျမကဘယ်လိုလေးစစ်မလဲဆိုတော့เนาะဒီမှာ condition လေးတစ်ခုကိုထပ်ပြီးတော့စစ်ပါမယ် if เนาะကျမတို့ခုနကတော့ထုတ်လိုက်တဲ့เนาะထုတ်လိုက်တဲ့ဒီ $sign statement ထဲမှာနော်ပါလာတဲ့ကျွန်မဗာလဲဆိုတော့ number of row တရားလေးနော် number of row ဒီအနည်းဆုံးတစ်ချောင်းပါတယ်ဆိုတော့ကျွန်မတို့ဗာလဲဆိုတော့ greater than 0နော်အနည်းဆုံးတစ်ချောင်းပါတယ်ဆိုလို့ရှိရင်ကျွန်မတို့ကဒါဒီလူတယောက်ရှိတယ်ပေါ့ဒီနာမည်နဲ့လူရှိတယ်အဲ့တော့သတိထားမိလားမသိဘူးเนาะဒီနေရာအထိကျွန်မရေးတာက user name password လို့သာပြောတယ် password ကိုထည့်ပြီးတော့မစစ်သေးပါဘူးเนาะကျွန်မ user name ကိုပဲစစ်နေတာဘာဖြစ်လို့လဲဆိုတော့ကျွန်မက password ကိုစစ်မယ်ဆိုရင်လည်းတကယ်တော့ရပါတယ်ဒီနားမှာတစ်ခါတည်းတွဲရေးလိုက်လို့လည်းရတယ်เนาะအဲ့တော့ကျွန်မကဒါ style လေးတစ်မျိုးနဲ့ရေးတယ်ပေါ့เนาะအဲ့တော့ user name နဲ့ရှိတယ်ဆိုရင်ကျွန်မဘာထပ်စစ်ဖို့လိုနေသေးလဲဆိုလို့ရှိရင်เนาะ password ကိုထပ်ပြီးတော့စစ်ဖို့လိုပါတယ်เนาะ okay ဒါဆိုရင်ကျမတို့ password ကိုမစစ်ခင်เนาะကျမတို့ဗာလေးတွေလုပ်ကြည့်အောင်မလဲဆိုတော့ကျမတို့ကသူ့ထဲမှာเนาะသူ့ထဲမှာဒီမှာကျမတို့ရလာပြီတရိုးထက်မကပါလာပြီဆိုလို့ရှိရင်အဲ့ဒီပါလာတဲ့တန်ဖိုးတွေကိုเนาะကျမတို့ရဲ့ variable တွေတဲကိုပြောင်းပြီးတော့လက်ခံခြင်းနဲ့ပြောင်းပြီးတော့တင်လိုက်ခြင်းပါတယ်ဒါဆိုရင်ကျမသုံးရမယ် command လေးကတော့ဒီ statement ဒီเนาะဒီ statement ဒီ by
reset လုပ်ရပါမယ်เนาะဒီတစ်ခါကျမတို့က bind reset ပါရလာတဲ့အဖြေလေးတွေကိုကျမတို့ယူထားကြပါတယ်အဲ့တော့ရလာတဲ့အဖြေလေးတွေကိုကျမဘယ်လိုလိုချင်လဲဆိုရင် ID ဆိုရင် ID လေးတွေကိုထည့်ပြီးတော့လိုချင်တယ်user name ဆိုရင် user name ဆိုတဲ့ variable လေးတွေကိုထည့်ပြီးတော့လိုချင်တယ်เนาะပြီးရင်ကျမက database တွေကနေပါလာတဲ့ password เนาะမနေ့တုန်းကဗီဒီယိုပြန်ကြည့်ပါ database တွေကိုဝင်သွားတဲ့ password ဒီရိုး password မဟုတ်ပါဘူးเนาะ hash လုပ်ထားတဲ့ password ဖြစ်ပါတယ်เนาะအဲ့တော့ h password လို့ပဲကျမအလွယ်တကူရေးလိုက်ပါမယ်ဟုတ်ပြီအဲ့တော့အဲ့ဒီလိုမျိုးတော့အဲ့တော့ဆိုရင် database ထဲမှာရှိနေတဲ့ ID တွေ user name တွေ password တွေကိုကျမကဒီ variable 3ခုထဲမှာလက်ခံခဲ့ပါပြီကျမစီကိုရောက်လာပါပြီเนาะရောက်လာပြီဆိုလို့ရှိရင်တော့ကျမတို့ကဘာဆက်လုပ်ရမလဲเนาะဘာဆက်လုပ်ရမလဲဆိုရင်ကျမတို့ကအဲ့ဒီရဲ့ပေါ့နော်ရောက်လာတဲ့ဒီရလာတဲ့ဒီ password လေးနဲ့ကျမတို့အခုဒီတိုက်ထည့်လိုက်တဲ့ password လေးနှစ်ခုကတူလားလို့စစ်ရပါမယ်ဟုတ်ပြီနော် user ထည့်လိုက်တဲ့ password လေးဒီငကိုတော့ကဒါ computer ထဲမှာရှိနေတဲ့ database ထဲမှာရှိနေတဲ့ password နဲ့တူလားလို့စစ်ပါတယ်အဲ့တော့ကျမတို့တွေကဒီမှာရိုက်ထည့်မဲ့စကားလုံးဒီဆိုပါစို့1 2 3ဆိုရင်1 2 3ဒါလေးပဲရိုက်ထည့်မှာပါလို့တော့ database ထဲမှာ admin ရဲ့နော်ကျမတို့ဒီထဲမှာရှိနေတာကsorry အဲ့တော့ဒီမှာဆိုလို့ရှိရင်ကျမတို့ကဒီမှာဒီ able ဆိုတာလေးလည်းရှိရကြည့်ပြောချင်တာကတော့เนาะကျွန်မဆိုလိုချင်တာကဒီဘက်မှာရှိတဲ့ password တွေဒီ hash လုပ်ထားတဲ့ password တွေဖြစ်ပါတယ်ကျမတို့ user တွေရိုက်ထည့်မဲ့တန်မိုးကတော့ hash လုပ်ထားတဲ့ password တွေမဟုတ်ဘူးရိုး plain text ပေါ့เนาะ1 2 3ဆို1 2 3ဒါလေးပဲရိုက်မှာပါအဲ့တော့ဒီကျမတို့ကသူနဲ့တူဖို့လို့အတွက်ဆိုရင်ဘာလုပ်ရမလဲဆိုရင်ကျမတို့ရိုက်ထည့်လိုက်တဲ့ password တွေကို hash လုပ်ရပါမယ်အဲ့ဒီ hash hashing ကိုစစ်မှာပဲအဆင်ပြေပါလိမ့်မယ်เนาะဒါကြောင့်မို့လို့ကျမကဘာလုပ်ရမလဲဆိုရင်ပါလာမဲ့เนาะပါလာမဲ့ hash နဲ့တူရဲ့လားဆိုတာကိုကျမတို့ဒီရဲ့ဟာလေးကို hash လုပ်ပြီးတော့စစ်ရပါမယ်เนาะဆိုလို့ရှိရင်ကျမဘာသုံးရမလဲဆိုတော့ကျမတို့က password verify ဆိုတာလေးရှိပါတယ် password verify เนาะဘယ်လိုလေး verify လုပ်မှာလဲဆိုရင်ကျမတို့မှာရှိနေတဲ့ password လေးကိုเนาะခုနကတော့ပါလာတဲ့ hash password နဲ့ verify လုပ်လိုက်မယ်เนาะအဲ့လိုမျိုး verify လုပ်လို့မှเนาะequal true ပေါ့ equal true ဆိုရင်ကျမတို့ကရေးကြမလို့เนาะ default ပဲအဲ့တော့တူပြီအဲ့တော့ user name လည်းတူပြီခုနကပြောတယ်ဘာဖြစ်လဲ password ချင်းလည်းတူပြီเนาะအဲ့လိုမျိုးနှစ်ခုလုံးတူသွားပြီဆိုရင်ကျမတို့ကဘာလုပ်မလဲဒီ user တယောက်ကဘာဖြစ်လဲ authenticate user ပေါ့ဟုတ်တယ်မလားအဲ့တော့ကျမတို့ကဆိုပါစို့เนาะ echo ပေါ့ဒါလေးပဲအလွယ်ပြမယ်နော်အဲ့လိုမဟုတ်ဘူးเนาะမတူဘူးဆိုရင်တော့ကျမတို့ကpassword မှားနေတယ်နော် user name ကတော့မှန်တယ် password wrong ပေါ့နော် password wrong ဒီလိုလေးထုတ်ကြည့်ပါမယ် okay ဒါလေးကိုကျွန်မရန်ကြည့်ပါမယ်အဲ့တော့ကျွန်မကအမှတ်မိသလောက်ကတော့ပေါ့နော်ကျွန်မ admin 1 2 3လေးဒါဒီ password လေးပါအဲ့တော့ဒါလေးရိုက်ကြည့်ပါမယ် admin နော်ဒီမှာ1 2 sorry 1 1 2 3 okay ရိုက်ကြည့်မယ်ဒီမှာဘာမှမပြောဘူးဘာမှမပြောဘူးဆိုတော့ file မရှိဘူးလား login control .php တဲ့ admin အောက်က login control.php ရော login control ဒီဘက်မှာကျတော့ login process လို့ပြောထားလားနော်ဟုတ်တယ်နော် login ကျွန်မခဏနေဒီ file လေးကိုနော် able အောက်က admin အောက်က login login ပြန်ရိုက်ကြည့်လိုက်မယ်နော် admin 1 2 3ဒီမှာ password wrong နေနော် password မှားနေတယ်လို့ပြောတယ်နော် password တကယ်မှားနေရလားပါလားပေါ့နော်တစ်ခေါက်ပြန်ပြီးတော့ဆေးရပါမယ် okay အဲ့တော့ကုတ်ကိုပြန်သွားမယ်နော်ကုတ်ကိုပြန်သွားမယ်ဆိုတော့ကျမတို့ကနော် verify ဖြစ်တယ်မှန်တယ်ဆိုလို့ရှိရင် authenticate user အဲ့ဆိုရင်ကျမတစ်ချက်လောက်ကြားထဲမှာလေ number of row လေးကိုထုတ်ကြည့်လိုက်မယ်နော် number of row လေးကိုထုတ်ကြည့်လိုက်မယ် echo stmd ရဲ့ number of row ဒါလေးကိုထုတ်ကြည့်လိုက်မယ်ဆိုတော့ဒါဆိုတော့က1နဲ့1လို့ပြောပြီးတော့ password wrong ဖြစ်တယ်ဆိုတော့1လို့ပြောပြီးတော့ password wrong ဖြစ်တယ်ဆိုတော့ဒီနားမှာက admin မနေ့ကကျတော့ဘယ်လို able 1 2 3က able 1 2 3နဲ့ဝင်ကြည့်အောင်မယ်အဲ့တော့ဒီမှာဆိုရင် able able 1 2 3
password wrong ပဲပြ password wrong ပဲပြနေတယ်ဆိုတော့ကျွန်မကဒီနောက်မှာဒီ data လေးကိုเนาะဆွဲယူတဲ့ fresh လေးတစ်ကြောင်းတော့ထည့်ကြည့်လိုက်မယ်เนาะ data တွေကိုဆွဲယူကြည့်မယ်ကဲ password wrong မယ်ဟောဒီကောင်ကနေရာပြောင်းကြည့်မယ်ရုပ်ပြန်သွားလိုက်မယ်เนาะအဲ့တော့ able 1 2 3 authenticate user เนาะအဲ့တော့ data တွေကို bind လုပ်ပြီးလို့ရှိရင်အဲ့ data တွေကို fresh မလုပ်ထားလို့เนาะ okay အဲ့တော့ဒီလိုလေးဖြစ်သွားပြီဆိုရင်ကျွန်မ authenticate user ဆိုလို့ရှိရင်တကယ်တမ်းတော့ပေါ့เนาะကျွန်မဒီလိုကြီးပဲမပြချင်ဘူးလေသိလားतू ကတကယ်မှန်ကန်တဲ့ user ဆိုရင်သူ့ကိုမှန်ကန်တဲ့နေရာကိုခေါ်သွားခြင်းတယ်เนาะခေါ်သွားခြင်းတယ်ဆိုတော့ကျွန်မမှာ dashboard design လေးရေးပြီးသားရှိတယ်เนาะအဲ့တော့ dashboard design လေးရှိတဲ့နေရာကိုကျွန်မသူ့ကိုပို့ခြင်းတယ်အဲ့တော့ page တွေကိုကူးခြင်းတယ်ဆိုရင်ကျွန်မတို့က header location เนาะဘယ်လိုသွားမလဲဆိုတော့ကျွန်မမှာ dashboard လေးရှိပါတယ်ဒီမှာ dashboard.php ဆိုတာလေးရှိပါတယ်အဲ့ဒီကိုပို့လိုက်မယ်เนาะဒီလိုလေးပေါ့ okay အဲ့တော့ကျွန်မကเนาะဒီနေရာလေးမှာပြန်ပြီးတော့ refresh လုပ်ကြည့်မယ်အဲ့တော့မှန်တယ်ဆိုရင်သူ့ကိုကျွန်မဗာလဲဒီကိုပို့လိုက်ပြီเนาะအဲ့တော့ဒီ code တွေကတော့ကျွန်မလက်စမတက်ရသေးတဲ့အတွက်ကြောင့်မလို့ error တချို့ရှိနေရနောက် video တွေကြလို့ရှိရင်ဒီဟာတွေကိုဆက်ရေးပြမယ်เนาะအဲ့တော့အခုဒီမှာကတော့ဒါဆိုရင်ဒီလောက်ဆိုရင်အဆင်ပြေမယ်เนาะမှန်တယ်ဆိုရင်ဒီကိုပို့မယ်ဒါဆိုရင်ကျွန်မမှားရိုက်ကြည့်အောင်မယ်နော်ခုနကတော့ဘယ်ရောက်သွားလဲဒါလေးကိုကျွန်မမှားရိုက်ကြည့်အောင်မယ်နော်မှားရိုက်ကြည့်အောင်မယ်ဆိုတော့ကျွန်မကဒီမှာဆိုရင်ဆိုတော့ able ပေါ့နော် able ကိုမှကျွန်မဒီတကမှားရိုက်လိုက်မယ်မှားရိုက်လိုက်မယ်ဆိုရင်တော့ password wrong ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်မ password wrong ဆိုပြီးဒီနေရာကြီးမှာမကြံခဲ့ခြင်းဘူးကျွန်မနော်အဲ့ဒီ password မှားတယ်ဆိုတာကိုကျွန်မဒီနားလေးမှာပဲပြခြင်းတယ်နော်ဒီ page ကိုပြန်သွားခြင်းတယ်ပေါ့နော်အဲ့တော့ပြန်သွားခြင်းတယ်ဆိုလို့ရှိရင်တော့ကျွန်မဒီနေရာမှာပဲခုနကလိုထုံးနည်း၎င်းပဲနော်ဘေးသွားမလဲဆိုတော့ကျွန်မကဒီအခုလက်ရှိเนาะကျွန်မရောက်နေတဲ့ page က login process ကျွန်မ login ကိုပဲပြန်ပို့မယ်နောက်တစ်ချိန်သူ့ကိုပြန် try ခိုင်းပါလေเนาะအဲ့တော့သူ့ကိုဒီကိုပဲပို့မယ်အဲ့တော့ကျွန်မဒီမှာသူ့ကိုရိုက်လိုက်မယ်ပေါက်တော့ရိုက်လိုက်မယ်ပေါ့เนาะဒီလိုရိုက်လိုက်မယ်ဟဟလားဒီမှာဆိုလဲအဲ့လိုပဲဒီလိုလေးရိုက်လိုက်မယ်အဲ့တော့ဗာလဲကျွန်မကlogin process ဒီမှာပဲပြနေတယ် okay အဲ့ဆိုရင်ကျွန်မတနေရာထပ်ထည့်မယ်ပေါ့เนาะအဲ့တော့ဒီမှာ number row ဒီတကြောင်မှမရှိနေဘူးဆိုရှင်လဲပဲကျွန်မသူ့ကို login ကိုပဲပြန်ပို့မယ်အဲ့တော့ဒီနေရာမှာပေါ့နော်ဒီရဲ့အနောက်မှာဒီ if ရဲ့အနောက်မှာကျွန်မ s လေးတစ်ခုထပ်ထည့်ပါမယ် okay နော်ဒီလိုလေးလုပ်ကြည့်မယ်အဲ့တော့ဒီကိုပြန်ရောက်ပြီဟုတ်ပြီနော်ကျွန်မဒီမှာတက်လွဲရိုက်လိုက်မယ်နော်တက်လွဲရိုက်လိုက်မယ်ဘေးမှာမသွားဒီကိုပဲပြန်ပို့တယ်နော်သို့တော့ပေါ့စဉ်းစားကြည့်လေ user ဘက်ကစဉ်းစားကြည့်ဟုတ်လားကျမတို့ကဒီကိုပြန်ပို့တယ်ဆိုရင် user ကဒီကိုသူဘာလို့ပြန်ရောက်နေပါလဲเนาะသူရေးတာအဆင်မပြေလို့လားသူကိုသူမှားမှန် user မသိဘူးเนาะဒါကြောင့်မလို့ကျမတို့ကသူကိုသူမှားတယ်ဆိုတာကို user သိဖို့လို့အတွက်တေချာတဲ့ message တွေတခုထည့်ပေးဖို့လိုပါတယ်เนาะအဲ့လိုဆိုရင်တော့ကျမကဘာလုပ်လိုက်မလဲဆိုတော့เนาะဒီဘက်ကိုပို့တဲ့အခါမှာကျမတို့ရိုးရိုးမပို့ဘဲနေပေါ့เนาะကျမတို့ကဒီမှာerror ဆိုတာလေးတခုခုကိုเนาะထည့်ပြီးတော့ပေးလိုက်ပါမယ် error equal to true ပေါ့ဒီလိုလေးပေါ့เนาะ something ဒီလိုလေးပေးလိုက်မယ်ဒီလိုလေးပေးလိုက်မယ်ဒါဆိုရင်ကျမတို့က address bar ပေါ်မှာ error equal to true ဆိုတာလေးကပါသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာကျမကဒီမှာရေးတယ်ရေးပြီးတော့ကျမတက်လွဲရေးလိုက်တယ်တက်လွဲရေးလိုက်တယ်ဘာပြောလဲဒီမှာ address bar မှာမြင်ရလားမသိဘူးเนาะ error equal to true okay ဒီ error equal to true က developer ပဲသိတာเนาะ error မသိsorry user မသိသေးဘူးအဲ့တော့ကျမတို့က user ကိုmessage တွေထုတ်ပြပါမယ်เนาะထုတ်ပြဖို့အတွက်ကျမဒီ address bar က data ကိုဖမ်းမှာဖြစ်တဲ့အတွက်ကြောင့်မလို့ get method နဲ့ဖမ်းပါမယ်เนาะအဲ့တော့ login မှာဖမ်းမယ်ဘယ်လိုလေးဖမ်းမလဲဆိုတော့ကျွန်မဒီနားမှာရေးကြည့်လိုက်မယ်เนาะဒီနားမှာရေးကြည့်လိုက်မယ်ဆိုတော့ PHP ရေးမှာဆိုတော့ကျွန်မ PHP เนาะ sentence လေးကိုရေးလိုက်တယ်အဲ့တော့ကျွန်မဘယ်လိုရေးလိုက်မလဲဆိုတော့ if ပေါ့နော်ဒီဒေါ်လာ sign ပေါ့နော်ပါလာရဆိုရင်ဆိုတော့ကျွန်တော်တို့ဗာလဲ is set เนาะပါလာတယ်ဘယ်လိုပါလာလဲဒေါ်လာ sign get method ကိုသုံးပြီးတော့ error ဆိုတဲ့เนาะစက်လုံးလေးသာပါလာခဲ့တယ်ဆိုရင်เนาะကျွန်မကဘာလုပ်မလဲဆိုတော့ echo ထုတ်လိုက်ပါမယ်ဘလို့ echo လေးလဲဆိုတော့เนาะကျွန်မက alert လုပ်လိုက်ပါမယ် html เนาะdiv class equal to alert alert
danger เนาะဒီလိုလေးထုတ်လိုက်မယ်အဲ့တော့ alert danger ဆိုပြီးတော့ကျွန်မကဟိုပါပေါ့နော်an authenticate user ဒါမှမဟုတ်လို့ရှင်လေ username or password username or password round ဒီလိုလေးထုတ်လိုက်ပါမယ်เนาะအဲ့တော့ဒီ iv လေးနဲ့ဒီလိုလေးထုတ်လိုက်ပါမယ် okay အဲ့တော့ class ထဲမှာတော့ကျွန်တော်တို့ကဒါကုတ်ကလေးတစ်ခုထည့်ရအောင်နော်ကဲကျွန်မဒါလေးပါရေးကြည့်လိုက်မယ်အဲ့တော့ဒီဘက်မှာ refresh ပြန်လုပ်ကြည့်ပါမယ် error equal to true ဆိုပြီး address bar မှာပါနေရဆိုရင်ကျွန်တော်တို့ဒီမှာဗာလဲ username or password round เนาะဒီကယ်လို့မှကျွန်တော်တို့ကပထမဦးဆုံးချိန် try တာဘာ error မှမရှိသေးဘူးဆိုရင်တော့ဒါလေးကပေါ်နေမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့မှန်ကန်တဲ့ username เนาะမှန်ကန်တဲ့ password တွေရိုက်ထည့်လိုက်တယ်ဆိုရင် dashboard ကိုရောက်မယ်เนาะအဲ့တော့အဲ့လိုမဟုတ်ဘူးတခုခုမှားနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာပြမလဲเนาะ username ကို password ရာကဲเนาะဒီလောက်ဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်เนาะကျေးဇူးတင်ပါတယ်နောက်ဗီဒီယိုလက်ချာတွေမှာပြန်တွေ့ကြမယ်เนาะ